အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့ Manchester City ရဲ့နီးပြဖက်ဂွာဒီယိုလာကိုပြန်လည်ခေါ်ယူဖို့ကြိုးပမ်းနေပြီဖြစ်ပါတယ် Man City နီးပြဖက်ဂွာဒီယိုလာကတော့2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်ပြီးလက်ရှိချိန်ထိစာချုပ်သစ်ကိုဆွေးနွေးမှုမရှိတာကြောင့်ဘာစီလိုနာအသင်းကပြန်လည်ခေါ်ယူဖို့စီစဉ်နေတာပါစပိန်သတင်းစာ AS ကဖော်ပြချက်အရဘာစီလိုနာဟာလက်ရှိနီးပြ PK Setien ကိုထုတ်ပယ်ပြီးသူ့ရဲ့နေရာမှာဖက်ဂွာဒီယိုလာနဲ့အဓိကအစားထိုးဖို့ရည်ရွယ်နေတယ်လို့ဆိုတာပါတကယ်လို့သူ့ကိုခေါ်ယူနိုင်ခြင်းမရှိပါကကွင်းလယ်ကစားမဟောင်းဂျာဘီကိုနီးပြပြေခန့်မယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာရဲ့တိုက်စစ်မှုလူးီဆွာရက်စ်ကတော့လာလီဂါပွဲစဉ်တစ်ခုဖြစ်တဲ့ဆယ်တာဗီဂိုနဲ့ပွဲမှာခြေချော်ခဲ့ပေမဲ့ပြိုင်ဘက်ရီယယ်မက်ဒရစ်အသင်းကလည်းပွဲချက်တွေကစားဖို့ရှိနေတာကြောင့်သူတို့မှလည်းအခွင့်အရေးရှိနေတယ်လို့ဆိုပါတယ်ဆယ်တာဗီဂိုနဲ့ပွဲမှာ2မှတ်ဆုံးရှုံးခဲ့တဲ့အတွက်ကျွန်တော်တို့များစွာစိတ်ပြတ်မိသလိုနောက်ထပ်မှတ်ရောလို့မရတော့ဘူးလို့အသင်းဘော်တွေကိုသတိပေးခဲ့တာပါတစ်ဖက်မှာလည်းရီယယ်မက်ဒရစ်အနေနဲ့ကျွန်တော်တို့တဲ့အခြေအနေကောင်းနေပေမဲ့သူတို့မှလည်းပွဲချက်ကစားဖို့ရှိနေတာကြောင့်လာလီဂါချန်ပီယံဆုကိုတော့မျှော်လင့်ချက်ရှိနေသေးတယ်လို့လူးီဆွာရက်စ်ကပြောကြားခဲ့တာပါတခါဘူရီရှာဒေါ့မန်မှာစာချုပ်သက်တမ်းကုန်ဆုံးသွားပြီဖြစ်တဲ့ရီယယ်မက်ဒရစ်ရဲ့ညာနောက်ခံလူဟာကီမီကတော့သူ့အနေနဲ့ဥရောပထိပ်တန်းကလပ်တွေကိုပြောင်းရွှေ့ဖို့အခွင့်အရေးရခဲ့ပေမဲ့အင်တာမီလန်ကိုရွေးချယ်ခဲ့တယ်လို့ဆိုပါတယ်အသက်22နှစ်အရွယ်သားရှိသေးတဲ့မော်ရိုကိုနောက်ခံလူကိုတော့အင်တာနီးပြအန်တိုနီယိုကွန်တီကခေါ်ယူဖို့ကမ်းလှမ်းချိန်မှာဥရောပထိပ်တန်းကဘိုင်ယန်မြူးနစ်နဲ့မန်ချက်စတာစီးတီးအသင်းတွေကလည်းကမ်းလှမ်းမှုပြုခဲ့တယ်လို့ဆိုခဲ့တာပါဒါပေမဲ့ဟာကီမီကသူ့အနေနဲ့ပုံမှန်ကစားခွင့်ရနိုင်မဲ့အသင်းကိုရွေးချယ်ခဲ့တာကြောင့်အင်တာမီလန်ကိုရွေးချယ်ခဲ့တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ရီယယ်ရဲ့ကွင်းလင်ကစားမဟာမတ်ရိုဒရီဂက်စ်ကတော့2019ခုနှစ်မှာပရီးမီးယားလိဂ်ကမန်ချက်စတာယူနိုက်တက်ကိုရောက်ဖို့အရန်နီးစပ်ခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရာသီတွင်ယူနိုက်တက်ရဲ့တာဝန်ရှိသူတွေကသူ့ရဲ့အေဂျင့်ဖြစ်တဲ့ဟိုဂေမန်ဒက်စ်ကိုဆက်သွယ်ခဲ့ကြောင်းဟာမတ်ကဆိုခဲ့ပြီးပရီးမီးယားလိဂ်ကိုပြောင်းရွှေ့ဖို့အနီးစပ်ဆုံးထိရှိခဲ့တယ်လို့ဆိုတာပါဒါပေမဲ့သူ့ရဲ့ကလပ်အသင်းရီယယ်မက်ဒရစ်ကအဲ့ဒီပြောင်းရွှေ့ကိုပိတ်ပင်ခဲ့တာကြောင့်အသင်းပြောင်းဖို့အဆင်မပြေပဲဖြစ်ခဲ့တာလို့ထုတ်ဖော်ဝန်ခံခဲ့တာပါဟာမတ်ရိုဒရီဂက်စ်ကတော့ဇီဒန်ရဲ့အသင်းမှာပုံမှန်နေရာမရပဲရုန်းကန်နေရတာကြောင့်ဒီနေ့ရာသီကုန်မှာတော့မြို့ကန်ပြိုင်ဘက်အက်တလက်တီကိုမက်ဒရစ်နဲ့စီးရီးအေကနာပိုလီအသင်းတွေကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်အသင်းကလည်းနာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဖို့ဆွေးနွေးနေတယ်လို့ဆိုပါတယ်26နှစ်အရွယ်ရှိတဲ့ပိုလန်လက်ရွေးစင်တိုက်စစ်မှုကတော့2021ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေပေမဲ့နာပိုလီရဲ့စာချုပ်သစ်ကိုညှင်းဆန်ပယ်ချထားပြီးအသင်းပြောင်းဖို့ပြင်ဆင်နေတယ်လို့ဆိုတာပါမာကာသတင်းစာရဲ့ဖော်ပြချက်အရဂျူဗန်တက်စ်ကခေါ်ယူဖို့စိတ်ဝင်စားနေတဲ့သူကိုအက်တလက်တီကိုမက်ဒရစ်ကတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်ကစားမရဲ့အေဂျင့်နဲ့ပြောင်းရွှေ့တွက်ဆွေးနွေးနေတယ်လို့ဆိုပါတယ်ထော်တနမ်ဟော့စပါရဲ့နီးပြဂျိုဇေမော်ညိုကတော့သူ့ရဲ့ကလပ်ဟောင်းမန်ချက်စတာယူနိုက်တက်ရဲ့တောင်ပံကစားမအလက်စစ်ဆန်ချက်ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ဒီနေ့ရာသီအတွင်းစီးတီးကိုအငှားထွက်ကစားခဲ့တဲ့အလက်စစ်ဆန်ချက်ဟာဒဏ်ရာပြဿနာတွေကြောင့်ရုန်းကန်ခဲ့ရပြီးနောက်ရာသီကုန်မှာမန်ချက်စတာယူနိုက်တက်ကိုပြန်လည်ပြောင်းရွှေ့လာတော့မှာပါမော်ရီညိုကတော့သူ့လက်ထက်မှာဆန်ချက်ကိုအာဆနယ်အသင်းစီကနေခေါ်ယူခဲ့တာကြောင့်မြောက်လန်ဒန်ကလပ်ဖြစ်တဲ့ထော်တနမ်ဟော့စပါအသင်းကိုလည်းထပ်မံခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဒါပေမဲ့ထော်တနမ်ဟော့စပါကတော့အလက်စစ်ဆန်ချက်ရဲ့လောက်ခလာစာတပတ်9သိန်းကိုပေးချေလိုခြင်းမရှိဘဲပေါင်3,300,000ကိုသာပေးချေသွားမယ်လို့ဆိုပါတယ်ယူနိုက်တက်အနေနဲ့လက်ကျန်လာစာငွေတွေကိုပေးချေရမှာဖြစ်လို့ထော်တနမ်ဟော့စပါကိုအငှားချခဲ့ပါကကလပ်အသင်းဘက်ကပေါင်3,900,000ထိစိုက်ရအောင်မှာဖြစ်ပါတယ်စပါသင်းဟာစီးတီးကလပ်အက်တလန်တာအသင်းရဲ့ညာနောက်ခံလူတီမိုသီခတ်တာဂရီကိုခေါ်ယူခြင်းတယ်လို့ဆိုပါတယ်24နှစ်အရွယ်ရှိတဲ့ဘယ်လ်ဂျီယံနောက်ခံလူကတော့ဒီနေ့ရာသီမှာခြေစွမ်းပြကစားနေတာဖြစ်ပြီးအက်တလန်တာအသင်းကနေထွက်ခွာတော့မယ်လို့ဆိုတာပါသူ့ရဲ့ကစားမဘွားနောက်ထပ်စိန်ခေါ်မှုတစ်ခုကိုရင်ဆိုင်ဖို့အသင်းကနေထွက်ခွာတော့မယ်လို့ဆိုခဲ့ပြီးထော်တနမ်ဟော့စပါ PSG နဲ့ AC မီလန်အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတာပါ24နှစ်အရွယ်ရှိတဲ့ဘယ်လ်ဂျီယံနောက်ခံလူဟာနိုင်ငံလက်ရွေးစင်ကစားမတွေရှိကြတဲ့ထော်တနမ်ဟော့စပါကိုရွေးချယ်ဖို့သတင်းတွေထွက်ပေါ်နေရလဲဖြစ်ပါတယ်အာဆနယ်ဟာဒီနေ့နွေရာသီအတွက်ပထမဆုံးအပြောင်းရွှေ့ဖြစ်ဆောက်ဘက်ရဲ့ကွင်းလင်ကစားမဒိုမနစ်ကိုခေါ်ယူဖို့နီးစပ်နေပြီဖြစ်ပါတယ်အသက်19နှစ်အရွယ်သားရှိသေးတဲ့ဆောက်ဘက်ကစားမကိုတော့အာဆနယ်အသင်းတာဝန်ရှိသူတွေနဲ့အော်စတြီးယားကလပ်တာဝန်ရှိသူတွေကနောက်ဆုံးအဆင့်ဆွေးနွေးကြနေပြီလို့ဆိုတာပါDaily Mail သတင်းစာရဲ့ဖော်ပြချက်အရ19နှစ်အရွယ်ကွင်းလင်ကစားမကိုတော့ Southbank ကပေါင်28သန်းထိလိုရှိနေပြီး Arsenal သင်းကလည်းပေးဖို့အသင့်ရှိနေတယ်လို့ဆိုတာပါမကြမီအချိန်ကျွန်းမှာတော့မြောက်လန်ဒန်ကလပ်ကဇာမတယောက်ကိုအရခေါ်ယူနိုင်တော့မှာဖြစ်ကြောင်း Daily Mail ကအတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်နယ်သာလန်ကလပ် IS ကနီးပြဖြစ်သူကတော့နောက်ခံကစားမထဂလီယာဖီကိုဟာအသင်းကနေထွက်ခွာတော့မှာဖြစ်ပြီးပရီးမီးယားလိဂ်ကိုပြောင်းရွှေ့ဖို့ရှိတယ်လို့ဆိုပါတယ်
အာဂျင်တီးနားဘယ်နောက်ခံလူကိုတော့ပရီးမီယာလိဂ်ကလပ်ဖြစ်တဲ့ချယ်ဆီတင်းကခေါ်ယူဖို့ကြိုးပမ်းနေပြီးပေါင်တန်း30လောက်နဲ့ကမ်းလှမ်းဖို့စီစဉ်နေတယ်လို့ဟော်လန်မီဒီယာတွေမှာဖော်ပြနေတာပါဒါပေမဲ့ချယ်ဆီအနေနဲ့ဘယ်နောက်ခံလူဖြစ်လက်စတာရဲ့ဘန်ချီဝဲနဲ့ဘိုင်မြူနစ်ရဲ့အာလာဘာတို့ကိုအဓိကခေါ်ယူဖို့ပြစ်မှတ်ထားပြီးမှအဆင်မပြေခဲ့ပါကထာကလီယာဖီကိုခေါ်ယူသွားမယ်လို့ဆိုတာပါ IS ကတော့သူတို့ရဲ့ကစားမကိုပေါင်တန်း30ရရှိပါကရောင်းချဖို့အသင့်ဖြစ်နေပြီလို့ဆိုခဲ့ပါတယ်ချယ်ဆီရဲ့တိုက်စစ်မှုသစ်ဖြစ်တဲ့တီမိုဗာနာကတော့ဒီနေ့ရာသီဘွန်ဒက်စလီဂါမှာခြေစွမ်းပြကစားနိုင်ခဲ့ပြီးနောက်ရာသီကုန်မှာ28ဂိုးထိသွင်းနိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့ရာသီတွင် live set အတွက်ဘွန်ဒက်စလီဂါပွဲစဉ်တွေအပြီးမှာ28ဂိုးထိရခဲ့ပြီးပြိုင်ပွဲရဲ့45ပွဲမှာတော့34ဂိုးထိရခဲ့တာပါဒါဟာသူ့ရဲ့ကစားမတက်တန်းတစ်လျှောက်အကောင်းဆုံးရာသီတစ်ခုကိုဖျက်ဆီးနိုင်ခဲ့တာလည်းဖြစ်ပါတယ် live set အသင်းမှာတော့4ရာသီကစားခဲ့ပြီးဘွန်ဒက်စလီဂါ129ပွဲမှာ88ဂိုးသွင်းခဲ့ပြီးပြိုင်ပွဲရဲ့159ပွဲမှာ95ဂိုးထိရခဲ့တာပါအာဆနယ်အသင်းရဲ့တိုက်စစ်မှုအလက်ဇန်နာလာကဆက်ကတော့ရာသီကုန်မှာအသင်းကထွက်ခွာဖို့စဉ်းစားပွဲရှိတယ်လို့ဆိုပါတယ်လက်ရှိနီးပြမီခဲအာတီတာကတော့လာကဆက်နဲ့လူငယ်ကစားမအက်ဒီနခတ်တီယာကိုအလဲကျပုံစံနဲ့ကစားနေချိန်ခြေစွမ်းမပြနိုင်ပဲရုန်းကန်နေရတဲ့လာကဆက်ကမြောက်လက်တန်ကလပ်ကိုဆွန့်ခွာဖို့စဉ်းစားနေတယ်လို့ဆိုပါတယ်လာမယ့်နှစ်ကုန်မှာတော့ပြင်သစ်နဲ့အတူယူရိုပြိုင်ပွဲကြီးကိုပါဝင်ခွင့်ရဖို့သူ့အနေနဲ့ပုံမှန်ကစားခွင့်ရဖို့လိုအပ်ကြောင်းနဲ့သူ့ကိုစိတ်ဝင်စားနေတဲ့အက်တလက်တီကိုမက်ဒရစ်အပါအဝင်အခြားကလပ်တွေကိုပြောင်းရွှေ့ဖို့စဉ်းစားနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်အာဆနယ်အသင်းနဲ့အက်တလက်တီကိုမက်ဒရစ်ကတော့ပေါင်45တန်တန်ကြီးရှိတဲ့ကွင်းလယ်ကစားမသောမတ်ပါဒေးကိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရခဲ့ပြီဖြစ်ပါတယ်သောမတ်ပါဒေးရဲ့အေဂျင့်ဖြစ်သူကိုယ်တိုင်ကပြီးခဲ့တဲ့ရက်ပိုင်းတွင်လန်ဒန်ထိလာရောက်ခဲ့ပြီးဒီပြောင်းရွှေ့အမြန်ဆုံးဖြစ်နိုင်ဖို့စီစဉ်ခဲ့တယ်လို့ဆိုတာပါအက်တလက်တီကိုမက်ဒရစ်အသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမကိုပေါင်45တန်ရပါကရောင်းချမယ်လို့ဆိုခဲ့ပြီးအာဆနယ်အသင်းကလည်းပေးချေသွားမယ်လို့ဆိုခဲ့တာကြောင့်ဒီပြောင်းရွှေ့ကတော့အနည်းဆက်ဆုံးအခြေအနေကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်နျူကာဆယ်နဲ့ဘလက်ပန်းရဲ့နာမည်ကျော်တိုက်စစ်မှုဟောင်းအလန်ရှီယာကတော့မန်ချက်စတာယူနိုက်တက်အနေနဲ့လာမယ့်ရာသီမှာထိပ်တန်းကလပ်အသင်းတစ်သင်းဖြစ်လာဖို့ကမ္ဘာအဆင့်ရှိတဲ့ကစားမအနည်းဆုံး3-4ဦးလောက်လိုအပ်တယ်လို့ဆိုပါတယ် BBC နဲ့ပြုလုပ်ခဲ့တဲ့ Match of the Day အစီအစဉ်မှာတော့အလန်ရှီယာကယူနိုက်တက်အနေနဲ့လက်ရှိခြေစွမ်းပိုင်းကများစွာတိုးတက်လာပေမဲ့မန်ချက်စတာစီးတီးနဲ့လီဗာပူးအသင်းတွေကိုမှီဖို့ဆိုရင်ကစားမအနည်းဆုံး4ဦးလောက်ထိလိုအပ်တယ်လို့ဆိုတာပါသူတို့အနေနဲ့နောက်တန်းကွင်းလယ်နဲ့တိုက်စစ်မှုတူးစီကိုအရခေါ်ယူနိုင်မှသာလီဗာပူးနဲ့မန်စီးတီးကိုချိန်ချောက်နိုင်ဖို့အခွင့်အရေးရှိနိုင်မယ်လို့ဆိုခဲ့တာပါမန်ချက်စတာယူနိုက်တက်ကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘရီရှာဒေါ့မန်ရဲ့တောင်မကစားမဂျေဒန်ဆန်ချိုကိုတော့ဂျာမန်ကလပ်ကပေါင်118တန်းနဲ့ရောင်းချဖို့ပြင်ဆင်နေပြီဖြစ်ပါတယ်ယူနိုက်တက်ရဲ့နီးပြဆိုရှာကတော့ထိပ်တန်းကလပ်အသင်းဖြစ်လာဖို့ဂျေဒန်ဆန်ချိုကိုအလိုရှိနေပြီးလူငယ်ကစားမဒန်နီယယ်ဂျိန်းရဲ့နေရာမှာအစားထိုးချင်နေတာပါဒါပေမဲ့ကလပ်အသင်းတွေနဲ့ကစားမတွေကိုခေါ်ယူနိုင်ဖို့လက်ရှိရှိပြီးသားကစားမအချို့ကိုအရင်ဆုံးရောင်းချသွားဖို့လိုအပ်ကြောင်းနဲ့ပြီးတော့မှဂျေဒန်ဆန်ချိုကိုအရာခေါ်ယူဖို့လှုံ့ဆော်သွားမယ်လို့ဆိုပါတယ်မန်ချက်စတာစီးတီးအသင်းကလည်းအေဗာတန်အသင်းရဲ့နောက်ခံလူမေဆန်ဟိုဂိတ်ကိုခေါ်ယူဖို့စောင့်ကြည့်နေပြီဖြစ်ပါတယ်23နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကတော့ပြီးခဲ့တဲ့ရာသီကမှအေဗာတန်နဲ့စာချုပ်သစ်ချုပ်ဆိုခဲ့တာဖြစ်ပြီး2025ခုနှစ်ထိစာချုပ်ကြန့်ရှိနေသူလည်းဖြစ်ပါတယ်စီးတီးကတော့အင်္ဂလန်လက်ရွေးစင်နောက်ခံလူကိုကလပ်အသင်းရဲ့ခံစစ်ပိုင်းတွေအားဖြည့်ချင်နေတာကြောင့်ပေါင်တန်း90နဲ့ကမ်းလှမ်းဖို့အသင့်ရှိတယ်လို့ဆိုပါတယ်မန်စီးတီးအနေနဲ့အေဗာတန်ရဲ့နောက်ခံလူဟောင်းဂျွန်ဆုံးကိုရောင်းချဖို့ပြင်ဆင်နေပြီးလူငယ်ကစားမမေဆန်ဟိုဂစ်နဲ့အစားထိုးခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ဒီနေ့ရာသီတွင်သူတို့အနေနဲ့ပရီးမီယာလိချန်ပီယံဆူဖလားကိုရရှိခဲ့ပေမဲ့နောက်ရာသီမှာဒီထက်ပိုကောင်းအောင်ကြိုးစားရမယ်လို့ဆိုပါတယ်နောက်ဆုံး2ရာသီတွင်လီဗာပူးဟာအင်္ဂလန်ပရီးမီယာလိနဲ့ချန်ပီယံလိပြိုင်ပွဲတွေမှာဘိုးဆွဲနိုင်ခဲ့ပေမဲ့လာမယ့်ရာသီမှာပြိုင်ဘက်မန်ချက်စတာစီးတီးကအကောင်းဆုံးပုံစံနဲ့ပြန်လာဖို့ရှိတာကြောင့်လီဗာပူးအနေနဲ့ပြင်ဆင်မှုများစွာပြုလုပ်ရမယ်လို့ဆိုတာပါကလပ်အသင်းအနေနဲ့မလိုအပ်တဲ့ကစားသမားတွေကိုရောင်းထုတ်ပြီးကစားသမားအနည်းဆုံး2ဦးလောက်အားဖြည့်သွားဖို့အလိုရှိနေတယ်လို့ယာဂန်ကလော့ကဆိုခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ